မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဒီဇင်ဘာလ1ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်စခန်းသိမ်းတိုက်ပွဲသတင်းကတော့ချင်းပြည်နယ်ဟာခါမြို့ကိုကာကွယ်ထားတဲ့စစ်တပ်စခန်းကို CNA ဦးဆောင်တဲ့ချင်းပြည်အစိုးရတပ်များကတိုက်ခိုက်သိမ်းပိုက်လိုက်ပြီးတော့စစ်တပ်ဘက်ကခလာရ222တပ်ရဲမှုဗိုလ်ကြီးနဲ့ရဲမှုစုစုပေါင်း3ဦးသေဆုံးကစစ်သား19ဦးကိုလက်နက်ခဲယမ်းများနဲ့အတူဖမ်းဆီးရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်နိုဝင်ဘာလ30ရက်နေ့မနက်ပိုင်းမှာဟာခါမြို့ကာကင်းစခန်းကို CNA ဦးဆောင်တဲ့တပ်များကတိုက်ခိုက်သိမ်းပိုက်ခဲ့ခြင်းဖြစ်ပြီးတော့အဲ့ဒီစခန်းမှာဟုံးမလင်းအခြေစိုက်ခလာရ222တပ်ရင်းကလာရောက်တပ်ဆွဲထားခြင်းဖြစ်တယ်လို့သိရပါတယ်တိုက်ပွဲအတွင်းမှာခလာရ222တပ်ရင်းမှုဒုတိယဗိုလ်မှူးကြီးဗိုလ်ကြီးနဲ့ရဲမှုတအုပ်တို့တိတ်ဆုံးခဲ့တယ်လို့သိရပါတယ်စစ်သား19ဦးကိုလက်ရအရှင်ဖမ်းဆီးရမိခဲ့တယ်လို့သိရပါတယ်လက်နက်ကြီးများအပါအဝင်လက်နက်35လက်ကိုခဲယမ်းများနဲ့တကွဖမ်းဆီးရရှိခဲ့တယ်လို့သိရပါတယ်အဲ့ဒီစခန်းကဟာခါမျိုးရဲ့ကာကင်းစခန်းဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ကသိမ်းပိုက်ရရှိခဲ့တာပါအဲ့ဒီမှာတိုက်ရင်မှုသေးပါတယ်ဗိုလ်ကြီးနဲ့ရဲမှုလည်းတေသွားပါတယ်လို့ CNA ရဲ့သတင်းရင်းမြစ်ကပြောဆိုထားပါတယ်လက်ရှိအချိန်ထိတိုက်ပွဲတွေဖြစ်ပွားနေဆဲဖြစ်ပြီးဖမ်းဆီးရမိထားတဲ့စစ်တုံးပန်း19ဦးကိုစစ်တုံးပန်းဥပဒေများနဲ့အညီထိမ့်သိမ်းထားတယ်လို့သိရပါတယ်အနီးနားပတ်ဝန်းကျင်တွေကိုလည်းချင်းတော်လှန်ရေးတပ်များကနယ်မြေရှင်းလင်းရေးတွေဆက်လက်ပြီးတော့လှုပ်ဆောင်နေဆဲဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ်စခန်းသိမ်းတိုက်ပွဲသတင်းကတော့စကိုင်းတိုင်းဟုံးမလင်းမြို့နယ်ပါဟုတ်ရွာအနီးစစ်တပ်နဲ့ SNA ပူးပေါင်းတပ်ဖွဲ့တို့ရဲ့တောင်ရမော်စခန်းကြီးကို KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့တို့ကတိုက်ခိုက်သိမ်းပိုက်လိုက်ပြီးတော့စစ်သားနဲ့ SNA အဖွဲ့ဝင်10ဦးကျော်ကိုအရှင်ဖမ်းမိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဝင်ဘာလ30ရက်နေ့မနက်ပိုင်းမှာအဲ့ဒီစစ်တပ်နဲ့ SNA တောင်ရမော်စခန်းကြီးကို KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့များကအပိသက်သိမ်းပိုက်နိုင်ခဲ့ခြင်းဖြစ်ပြီးတော့လက်နက်အများပြားကိုလည်းသိမ်းဆည်းရမိထားတယ်လို့သိရပါတယ်။သိမ်းဆုံးစီးရင်တော့မရသေးဘူး။ SNA နဲ့စစ်ခွေး10ယောက်ကျော်ကိုအရှင်ဖမ်းမိထားတယ်။အဲ့ဒီစခန်းကစစ်ခွေးနဲ့ SNA အားလုံးပေါင်းရင်အင်အား100ကျော်လောက်ရှိမယ်လို့စစ်ရေးသတင်းအင်းမြစ်ကပြောကြားထားပါတယ်။ဟုံးမလင်းမြို့နယ်အတွင်း KIA နဲ့ PDF ပူးပေါင်းတပ်များနဲ့အကြမ်းဖက်စစ်တပ်ရှမ်းနီပြည်သူစစ် SNA ပူးပေါင်းတပ်တို့ကြားမှာတိုက်ပွဲတွေဖြစ်ပွားနေတာဟာလနဲ့ချီပြီးတော့ကြာမြင့်နေပြီဖြစ်တယ်လို့သိရပါတယ်။နိုဝင်ဘာလနောက်ဆုံးဘက်ကစပြီးတော့ပါဟုတ်ရွာအနီးတိုက်ပွဲများဖြစ်ပွားခဲ့ကစစ်တပ်ဘက်ကအထိကအကြဆုံးတွေများပြားနေတယ်လို့သိရပါတယ်။စစ်တပ်စခန်းများကိုလည်း KIA ပူးပေါင်းတပ်များကစက်တိုက်သိမ်းပိုက်လျက်ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ကရင်ပြည်နယ်မြောက်ရီမြို့တောင်ဘက်မှာရှိတဲ့ဥက္ကဋ္ဌအကြမ်းဖက်စစ်စခန်းရဲ့ကာကင်းကို drone နဲ့ဘုံကျဲတိုက်ခိုက်ပြီးတဲ့နောက်ဗိုလ်ကြီးအဆင့်ရှိသူအပါအဝင်စစ်ကောင်စီတပ်သားများဟာလက်နက်ချပြီးတော့ပူးပေါင်းခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဝင်ဘာလ28ရက်နေ့ကမြောက်ရီမြို့နယ်တောင်ဘက်ဝေါ်လီမြိုင်မြို့အနီးမှာရှိတဲ့ဥက္ကဋ္ဌစခန်းရဲ့ကာကင်းတစ်ခုဖြစ်တဲ့ရွှေအေးမြိုင်ဖျားကုန်းကိုတော်လိုင်းတပ်ဖွဲ့များကdrone နဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုကြောင့်ရွှေအေးမြိုင်ဖျားကုန်းကာကင်းကဗိုလ်ကြီးအဆင့်ရှိသူအပါအဝင်စစ်ကောင်စီတပ်သား16ဦးဟာလက်နက်ချပြီးတော့ပူးပေါင်းလာခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုဖြစ်ပွားပြီးတဲ့နောက်ဝေါ်လီဗျူဟာကုန်းကအကြမ်းဖက်စစ်ကောင်စီတပ်သားများက120မမဟာဝစ်ဇာလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်ခဲ့တယ်လို့သိရပါတယ်။ဒါအပြင်ဥက္ကဋ္ဌစခန်းနဲ့ရွှေအေးမြိုင်ရွာအနီးကိုလည်းအကြမ်းဖက်စစ်တပ်က Jet Fighter တစ်စီးနဲ့ဘုံနှလုံးလာရောက်ကျဲချတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အကြမ်းဖက်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်မှာဝေါ်လီဗျူဟာကုန်းအနီးမှာရှိတဲ့ဥက္ကဋ္ဌစစ်စခန်းနဲ့ကာကုန်းစခန်းတွေကိုတော်လိုင်းတပ်ဖွဲ့များကမကြာခဏတိုက်ခိုက်နေခြင်းဖြစ်ပြီးတော့ KNU တပ်မဟာ6နယ်မြေအတွင်းမှာစစ်ကောင်စီရဲ့တပ်စခန်းများကိုအပိသက်သိမ်းပိုက်နိုင်ရေးနဲ့စစ်တပ်ကင်းစင်နယ်မြေဖြစ်ရေးအတွက် KNL ဦးဆောင်တဲ့တော်လိုင်းတပ်များကထိုးစစ်ဆင်တိုက်ခိုက်လျက်ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မကွေးတိုင်းမင်းဘူးမြို့နယ်ရွှေဆက်တော်ဖျားအဝင်3မိုင်ဂိတ်မှာအကြမ်းဖက်စစ်တပ်စစ်ကြောင်းကိုကြားဖြတ်တိုက်ခိုက်ရာစစ်တပ်ဘက်ကထိခိုက်သေးဆုံးသူတွေများပြားခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဝင်ဘာလ28ရက်နေ့မနက်10:30မိနစ်ခန့်မှာပသိမ်မုံရွာလမ်းပိုင်းမှာရှိတဲ့ရွှေဆက်တော်ဖျားအဝင်3မိုင်ဂိတ်အနီးမှာအင်အား60ခန့်ပါတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကိုတော်လိုင်းတပ်ဖွဲ့များကကြားဖြတ်တိုက်ခိုက်ရာစစ်ကောင်စီတပ်သား10ဦးထက်မနည်းသေဆုံးခဲ့တယ်လို့သိရပါတယ်။တိုက်ပွဲဖြစ်ပွားနေတဲ့အချိန်အတွင်းမှာအကြမ်းဖက်စစ်တပ်ကလက်နက်ကြီးပစ်ကူအများအပြားကိုအသုံးပြုပြီးတော့တိုက်ခိုက်ခဲ့တော့လေတော်လိုင်းတပ်ဖွဲ့ဝင်များအထိကိမရှိဘဲနဲ့ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။အကြမ်းဖက်စစ်တပ်ဟာဗုဒ္ဓဘာသာဝင်များအထွတ်အမြတ်ထားရာရွှေဆက်တော်ဖျားအတွင်းမှာပြည်သူများကိုအကာအကွယ်ယူပြီးတော့စစ်ရေးပြင်ဆင်ခြင်းနဲ့ခီးသွွားပြည်သူလူထုထံကနေပြီးတော့ငွေကြေးများအဖို့တန်ပစ္စည်းများကိုလူရက်ယူဆောင်နေခြင်းကြောင့်အခုလိုမျိုးတိုက်ခိုက်ခဲ့ရခြင်းဖြစ်တယ်လို့သိရပါတယ်။စစ်ခွေးတွေကပြည်သူတွေကိုဖမ်းဆီးတာတွေလှုပ်ဆောင်တာတော့မရှိပါဘူး။ခွေးစစ်ကြောင်းကိုကျွန်တော်တို့ကြားဖြတ်တိုက်ခိုက်ခဲ့တာပါစစ်ခွေးအနည်းဆုံး10ကောင်လောက်တော့တည်တယ်လို့မင်းဘူးခရိုင်အမှတ်6တပ်ရင်းကတာဝန်ရှိသူကပြောဆိုထားပါတယ်မင်းဘူးမြို့နယ်အတွင်းမှာတိုက်ပွဲများဖြစ်လာနိုင်တဲ့အတွက်ပြည်သူများအနေနဲ့အကြမ်းဖက်စစ်သားများရဲစခန်းများနဲ့ဝေးရမှာနေထိုင်ကြရန်နဲ့၎င်းတိုက်ခိုက်မှုကိုမင်းဘူးခရိုင်အမှတ်6တပ်ရင်းမင်းဘူးခရိုင်အမှတ်8တပ်ရင်းနဲ့မင်းဘူးခရိုင်ပကဖ drone လက်ယုံတပ်ဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့ကြကြောင်းသတင်းရရှိပါတယ်ခင်ဗျာ
နောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မကွေးတိုင်းမြိုင်မြို့နယ်ကနေပြူစောတိရွာကမြေပဲခင်းထွက်ရိပ်တဲ့စစ်ကောင်စီတပ်သားများကိုဝင်ရောက်တိုက်ခိုက်ရာ3ဦးသေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဝင်ဘာလ29ရက်နေ့မနက်8:30မိနစ်ခန့်မှာမြိုင်မြို့နယ်ကနေပြူစောတိရွာကနေထွက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများမြေပဲခင်းထွက်ရိပ်နေတဲ့အချိန်တော်လိုင်းတပ်ဖွဲ့များကဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုအတွင်းမှာပြူစောတိ3ဦးသေဆုံးပြီးတော့9ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။တော်လိုင်းတပ်ဖွဲ့ဝင်များကတော့အထိခိုက်မရှိဘဲပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။ကျေးရွာရဲ့အနောက်တောင်ဘက်မှာပြည်သူပိုင်းမြေပဲခင်းကိုဝင်ဖော်တာမြေပဲခင်းပိုင်ရှင်ကတော့ရွာမှာမနေတော့ဘူးလေအဲ့ဒီမြေပဲခင်းကိုပြူစောတိတွေကဝင်ဖော်တာပေါ့အဲ့ဒီမှာလက်နဲ့ကင်ထားတဲ့စစ်ခွေး၈ကောင်ကိုအဆောက်ခေါ်ပြီးတော့ပြူစောတိအယောက်20လောက်ကမြေပဲရိတ်တဲ့အချိန်ကိုစောင့်ပြီးတော့ဝင်ပစ်တာပေါ့အားလုံးပေါင်းပြူခွေး3ကောင်လောက်သေးတယ်ဒဏ်ရာရတာကတော့9ကောင်ပေါ့အလောင်းတွေရောဒဏ်ရာရတဲ့ကောင်တွေကိုရောအကုန်လုံးပြန်ဆွဲပြီးတော့ခေါ်ထုတ်သွားတယ်လို့ပကဖအဖွဲ့ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်၎င်းတိုက်ခိုက်မှုကိုပကဖအမှတ်1တပ်ရင်းတပ်ခွဲ1တပ်ရင်း6တပ်ရင်း9နဲ့ကိုရဲပကဖအဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့ပြီးတော့ဗီတာပျောက်ကြားအဖွဲ့ကကာကင်းလှုပ်ဆောင်ပေးခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ကျပ်သိန်းပေါင်း1000ခွဲခန့်ဆုံးရှုံးခဲ့ရတဲ့မုံရွာမြို့နဝရက်ရွှေဆိုင်ဓမြတိုက်မှုမှာပါဝင်ခဲ့သူ3ဦးကိုမုံရွာပလဖကထပ်မံဖမ်းဆီးရမိခဲ့ပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပြီးခဲ့တဲ့စက်တင်ဘာလအတွင်းကမုံရွာမြို့ပေါ်မှာရှိတဲ့နဝရက်ရွှေဆိုင်ဓမြတိုက်မှုဖြစ်စဉ်မှာပါဝင်ခဲ့တဲ့အသက်24နှစ်အရွယ်စိုးသူခေါ်အရှိကြီးအသက်20နှစ်အရွယ်ဟိန်းကိုကိုခေါ်မုံညိုအသက်25နှစ်အရွယ်အောင်နိုင်ထိုးခေါ်တောသားခေါ်အငယ်လေးတို့ကိုထပ်မံဖမ်းဆီးရမိခဲ့ကြောင်းမုံရွာပလဖကနိုဝင်ဘာလ30ရက်နေ့မှာထုတ်ပြန်ထားပါတယ်။နှစ်ယောက်ကတခြားမြို့နယ်မှာရှောင်နေတာအဲ့ဒီမြို့နယ်ကအဖွဲ့တွေနဲ့ချိတ်ဆက်ပြီးတော့ဖမ်းဝရမ်းထုတ်ပြီးတော့ဖမ်းလိုက်တာတယောက်ကတော့ကျွန်တော်တို့စီကိုလာပြီးတော့အဖမ်းခံတာလို့မုံရွာမြို့နယ်ပလဖရဲ့ပြောရေးဆိုခွင့်ရှိသူတို့ကပြောဆိုထားပါတယ်သို့တော်လည်းနဝရက်ရွှေဆိုင်ဓမြတိုက်မှုမှာအဓိကကြိုးကင်သူကတုံးနဲ့ပါဝင်သူခိုင်ခိုင်လွင်တို့ကြန့်ရှိနေပြီးတော့နှစ်ဦးစလုံးဟာထွက်ပြေးနေတဲ့အတွက်လာရောက်အဖမ်းခံရန်မုံရွာပလဖကသတိပေးထားပါတယ်ဖမ်းဆီးမခံပါကထွက်ပြေးတိမ်းရှောင်ရာဒေသအလိုက်ပြစ်မိန်ပေးမယ်လို့မုံရွာပလဖကထပ်မံသတိပေးထားပါတယ်ထပ်မံဖမ်းဆီးရမိသူ3ဦးကိုမုံရွာမြို့နယ်ပလဖဒုတာဝန်ခံကိုတီဟာနဲ့မုံရွာခရိုင်တရင်4ရဲ့တာဝန်ခံဒေါနာမောင်မောင်နဲ့ရဲဘော်များအတူပူးပေါင်းပြီးတော့ဖမ်းဆီးခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ25ရက်နေ့နဲ့26ရက်နေ့ကမုံရွာမြို့ပေါ်မှာရှိတဲ့နဝရက်ရွှေဆိုင်အပါအဝင်နေရာ3နေရာမှာဓမြတိုက်ခံခဲ့ရတယ်လို့သိရပါတယ်။နဝရက်ရွှေဆိုင်ဓမြတိုက်မှုမှာငွေကျပ်သိန်းပေါင်း1000ခွဲခန့်ဓမြတိုက်ခံရခြင်းဖြစ်ကြောင်းမုံရွာပလဖရဲ့ပြောရေးဆိုခွင့်ရှိသူကပြောပါတယ်။ဓမြတိုက်ခံရပြီးတော့3ဘက်ခန့်အကြောင်းမှာအော်တိုဘာလ15ရက်နေ့မှာဓမြတိုက်မှုမှာပါဝင်ခဲ့တဲ့အမျိုးသား3ဦးကိုတနက်3လက်နဲ့အတူမုံရွာပလဖကစတင်ဖမ်းဆီးရမိခဲ့တယ်လို့သိရပါတယ်။ဒါအပြင်နိုဝင်ဘာလ12ရက်နေ့ကလည်းအဲ့ဒီရွှေဆိုင်ဓမြတိုက်မှုမှာပါဝင်ခဲ့တဲ့အသက်22နှစ်အရွယ်မေလရောင်ခေါ်အမွှေစိန်ဟာမုံရွာပလဖထံကိုဆက်သွယ်ပြီးတော့လာရောက်ဖမ်းခံခဲ့တယ်လို့သိရပါတယ်။ယခုအခါရွှေဆိုင်ဓမြတိုက်မှုမှာပါဝင်သူ9ဦးအထိကိုမုံရွာပလဖကဖမ်းဆီးရမိထားတယ်လို့သိရပါတယ်။မုံရွာမြို့နယ်ပြည်သူ့လုံခြုံရေးအဖွဲ့ဟာစက်တင်ဘာလအတွင်းကပြူစောတိများမရင်းမှုကျူးလွန်သူများတကောင်စင်းကောက်ယူပေးနေတဲ့သူတအုပ်တို့ကိုလည်းဖမ်းဆီးရမိခဲ့သေးတယ်လို့သိရပါတယ်။စစ်ကောင်စီအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာမုံရွာမြို့ပေါ်မှာရှိတဲ့ရွှေဆိုင်များဖုန်းဆိုင်များစတိုးဆိုင်များနဲ့လူနေအိမ်များမှာမကြာခဏဓမြတိုက်ခံနေရပြီးတော့လူထိခိုက်သေဆုံးမှုများတောင်ရှိနေကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့နိုဝင်ဘာလ30ရက်နေ့ညနေပိုင်း6နာရီခွဲဝန်းကျင်မှာကြောင်မဲမြို့ထုံးဖို့ရက်ကွက်အင်ဂျင်တောင်ပေါ်ကိုစစ်ကောင်စီကဂျက်ဖိုက်တာလေယာဉ်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်တီလာရှင်ကျောင်းပေါ်ကိုကြောက်ရောက်ပောက်ကွဲခဲ့ပြီးကျောင်းထိုင်တီလာရှင်အပါအဝင်10ဦးထက်မနည်းသေဆုံးပြီးတော့အယောက်20ထက်မနည်းဒဏ်ရာအပြင်းထန်ရရှိသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။တီလာရှင်ကျောင်းပေါ်ကိုကြတာလောလောဆယ်အလောင်းမကောက်နိုင်သေးဘူး။ဒဏ်ရာရတဲ့သူတွေကိုတော့တည်သွားကြပြီ။အယောက်20ကျော်တဲ့တေတာကတီလာရှင်တွေကအနီးနားကအိမ်တွေကလူတွေပါပါတယ်10ယောက်ကျော်တယ်လောလောဆယ်ရှုံနေတော့မဲ့မီးတွေလည်းလောင်နေတယ်လို့ဒေသခံတဦးကပြောပါတယ်။အဲ့ဒီတေဆုံးဒဏ်ရာရတဲ့သူတွေဟာမြေအောက်တွေမှာဖုံးမိနေပြီးတော့ဘယ်သူဘယ်ဝါမှမခွဲခြားနိုင်သေးဘူးလို့လည်းဆိုပါတယ်။တေဆုံးမှုတွေဟာထပ်တိုးလာနိုင်ပြီးတော့လောလောဆယ်အလောင်းကိုတောင်မှကောက်လို့မရနိုင်တဲ့အခြေအနေဖြစ်နေတယ်လို့ပြောဆိုထားပါတယ်။ကြောင်မဲမြို့သိမ်းတိုက်ပွဲတုန်းကအဲ့ဒီတောင်ပေါ်တော်ဝိုင်းမှာစစ်ကောင်စီကတပ်ဆွဲထားခဲ့မှုတဲ့နေရာဖြစ်ပြီးတော့မြို့သိမ်းအပြီးမှာစစ်သားတွေလာရောက်နေထိုင်တာမျိုးတော့မရှိဘူးလို့ဒေသခံတဦးကပြောပါတယ်။အခုလိုမျိုးတီလာရှင်ကျောင်းကိုဥတီပြီးတော့တိုက်ခိုက်ရတဲ့အကြောင်းရင်းကိုတော့မသိရသေးဘူးလို့ပြောပါတယ်။တအောင်းတပ်ဘက်ကစစ်ကောင်စီနဲ့ဆွေးနွေးရန်အစင်သစ်ဖြစ်နေတယ်လို့ထုတ်ပြန်ပြီးတဲ့အချိန်မှာအခုလိုမျိုးလူအစုလိုက်အပြုံလိုက်သေစေတဲ့ဘုံကျဲတိုက်ခိုက်မှုကိုစစ်ကောင်စီကထပ်မံပြုလုပ်လိုက်တာဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။